ဒီမှာကျောင်းကြီးကနေတာပါ။
不会，你们这把你杀了，明白吗？明白。Wow.
grande salito. Battenelli. Mamma mia, te. Mamma poi. Thank you.
မေရေရှိတက်လာသာသမီးတွေစုอยู่อ่ะအမေရေရှိတက်လာဘာမိုးနေလေဒီတူဆီယာမမိတူဆီအဆုနာဟဲ့လှလိုက်တာကောင်းပါလေဆစ်ဆရာလေးဆုနန္ဒာတဲ့ဆစ်ဆရာလေးတော့အချူးကန်းကောသပင်လေးရောဟဲ့ဒီတယောက်လည်းချစ်ဆရာလေးပဲအနာကတရုပ်ဆောင်နေဖြစ်မယ်သမိုးပြေတရာအမလေးဟဲ့ဘက်ထရီကလည်းမရှိတော့ဘူးသူ 20% ပဲကျန်တော့မတ်တူဝင်ကြောမဆူရီမ
ာစစ်ချိုးမှလည်းပါတယ်။ညီညာညာမှလည်းပါတယ်။Thank you.
哦，对嘛，这才是最难的。
မခုပြေသောလာကြပါနှစ်ဖက်ဘယ်ကြည့်နေ။ဟုတ်ပြီရပြီ။ဘာလဲဝရီထက်။ဒီနေ့ရည်မှန်ဒီနေ့ရည်မှန်ဟုတ်ကဲ့ရည်မှန်ဟုတ်ကဲ့။မဆုပ်ပေါ်ကိုချစ်ပါရဲ့ချင်း